လွန်လိုက်တာလေဘိုးတစ်ချိန်မိုးထဲမှာလေသူနှကိုရှောက်ခုတဲ့အချိန်ဝါဆိုဒီပန်းလေးတွေခူးခဲ့တာတွေမြင်ရောက်ရင်လွယ်ရင်မပြေပြန်လာတော့ချစ်သူရဲ့မြေနီလန်းကလေးမလေးစီစဝါဒီပန်းလေးတွေကိုယ်တိုင်စုခုလိုလေးမင်းအတွက်ပါမယ်မလာရင်လဲအပြစ်မမြင်မေးအကျဉ်းနာကိုမြင်လိုက်ဟုတ်ရမှာတိုက်တာပါပြီးတော့ဒီကိုလောလောဆယ်ပြန်နေတယ်ဒီစိတ်နေတယ်ဩကြောက်စိမ့်မန်းခေါ်တာ